ဟုတ်ကဲ့အားလုံးမင်္ဂလာပါဗျာဒီနေ့ဆယ်ရက်6လ2024အင်္ဂါနေ့မနက်9နာရီ25မိနစ်ခန့်ချိန်တပည့်တော်ပို့ချန်တော် Basic English Grammar အခြေခံအင်္ဂလိပ်စာသရသင်ခန်းစာများပို့ချချက်အပိုင်း38စတင်ပို့ချဖတ်ကြားပေးပါတော့မယ်ဗျာအွန်လိုင်းမှာကြည့်ရှုလေ့လာကြကုန်သောညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေလို့ဥစွာဆုတောင်းပတနာပြုပေးပါတယ်ဗျာ။ပို့ချချက်အပိုင်းဘယ်လောက်ရောက်ပြီလဲ။38ရောက်ပြီ။စာမျက်နှာအပြည့်84မှာရှိပါတယ်။နော် Global English Grammar ရဲ့စာမျက်နှာဘယ်လောက်မှာရှိတော့84ပေါ့။83မှာအရှင်များများအဆိုင်မရေးခိုင်းတာလေနော်ဘင်းပို့မယ်ပေါ့အဲ့လိုပြောတာကြည့်ဒီပြော84ဒီနေ့ how to write reason ပေါ့အဲ့ဒါလေးမသွားခင်ဒီပြောဒီမှာ motivate လေးနည်းနည်းပြောပြမယ်ဒါလေးတွေကနော်ငကိုသင်္ကန်းကငကိုနှစ်တွေကနော်အရှင်ပြားလေးတွေကိုတော့ဒီပြောပြောနေပေါ့ဒီနေ့လည်းပဲဒါပြောခြင်းလို့ဒါထက်ပြောမယ်ပေါ့။နောက်ရှင်ပြလို့လည်းဘုရားရအောင်။ကြောသွားရင်တမျောစရာကောင်းလို့။ဒါလေးကိုဖတ်ကြည့်မယ်ဆိုရင် do or die ပြောကြည့်ပါတော့။ do or die ဒါက motivate စကားလုံးလေးတွေ do or die ဆိုတဲ့လေကဖတ်ကလွယ်တယ်မှတ်ကလွယ်တယ်။နော် do or die ပြောပါတော့။ဗမာလိုစကားပုံအနေနဲ့တော့အနည်းကဆုံးပေါ့ပြောခြင်းမယ်ဆိုရင်တော့ဒူးဆိုတာကဆက်လုပ်တယ်ဆိုတဲ့သဘောဒိုင်းဆိုတာကအော်သုံးဖို့လည်းပဲအဲ့လိုမှဆက်ပြီးတော့မလုပ်ဘူးเนาะအရှုံးပေးမယ်ဆိုရင်ဒိုင်းဆိုတာပါတော့သေမယ်ဆိုတဲ့အဓိပ္ပာယ်လေးပေါ့ဆိုတော့ကဆက်လုပ်မလားဆက်ပြီးတော့調査မလားဒိုင်းဆိုတာဟိုသေသွားမလားတတိယပြည့်သေတယ်လို့မဟုတ်တာတော့မှပါတော့ကြာရှုံးခံမလားတတိယပြည့်ပြောမယ်ဆိုရင်တော့တိုက်ပွဲတစ်ခုတိုက်တယ်ဆိုရင်သေသေးချေချေတိုက်မလားနော်လက်နဲ့ချမလားပေါ့အဲ့လိုမျိုးပေါ့အသေးကြီးပေါ့တိုက်မလားလက်နဲ့ချမလားအလံပြူထောင်မလားပေါ့ဒါမျိုးပေါ့ဒူအော်တိုင်းအချင်းတွေကတတိယပြပြောမယ်ဆိုရင်တော့သေရေမြေကြီးပါတော့ရှင်ရွှေတီးဆိုတဲ့ဒီအသုံးနှုန်းလေးတွေပေါ့ဒါပြောလို့ရတယ်သေသေးကြီးကြီးလို့လည်းပြောလို့ရတာပေါ့ဒါစိတ်သက်ဒီခွန်အားပေးတဲ့စကားလုံးတွေပေါ့ဒူအော်တိုင်းဆိုလိုရင်တော့ဥမာပေါ့အနည်းပေါ့မာဇနကမင်းသားပဲမှတ်လိုက်ပါတော့နော်ဗုဒ္ဓလောင်းလေးရာသင်္ဘောပြတဲ့ခါမှာသူများတွေကငိုတယ်ဟုတ်တယ်မလားဒီမာဇနကဇနကမင်းသားလေးပေါ့အဲ့တော့ဇနကပဲထားပါဇနကမင်းသားလေးကငိုလာစာထဲမှာနော်ဗုဒ္ဓဝင်ထဲမှာမငိုဘူးမငိုဘဲနဲ့သူလှုပ်ဆရာရှိရလှုပ်တယ်အဲ့လိုအချိန်ကြီးပြောတာနော်အသက်ကိုပေးရမယ်တေးသေးသေးသေးပေါ့ကိုပန်းနိုင်ရအောင်သွားမယ်ဆိုတဲ့အခြေအနေတွေမှာနောက်မဆုတ်ဘူးအလျှော်မပေးဘူးဟုတ်တယ်မလားအဲ့လိုအခြေအနေတွေမှာဒါသုံးတာဒူအော်တိုင်းတခါတည်းမှာရှင်ပြများရမ်းဘွားမှာလည်းကြုံလိုက်မယ်ရမ်းပဲဆက်ဝက်ကမလို့လို့လူပဲထွက်ရတော့မလို့လို့အဲ့လိုမျိုးတွေကြုံလိုက်မယ်တခါတည်းမှာလေဘဝမှာစိတ်ဆင်းရဲစရာကြုံတဲ့ခါကျရင်ဒါလေးကိုတရိယာမင်းဗါတဲ့တော့do or die to ba byo le so a situation in which you must take a big break in order to avoid failure in order to avoid failure so a cha shou mu de song shou mu de ko shang lwe pho you must take a big risk so ga san sa mu lo lou ya me so le a chin ni byo da se bwe se bwe twa tai de kha ma ba sit tai de kha thwat de kha a mye de sait ga de pi lo le twa de ga oh nga chin ni ma kaw yin လည်းနဲ့ချမယ်အချင်းနေမကောင်းရင်အလံပြူထောင်းမယ်အချင်းနေမကောင်းရင်ငါပြေးမယ်ပြန်ဆုပ်မယ်လစ်မယ်အဲ့လိုကြီးပဲအဲ့လိုစိတ်သက်ကြီးနဲ့သွားလို့မရဘူးပေါ့ပြောချင်တာကတခါတည်းမှာအဲ့လိုမျိုးပေါ့ကိုကလည်းနဲ့ချတယ်နော်လည်းနဲ့ချတယ်တနည်းပြအလံပြူထောင်းတယ်ပေါ့တနည်းပြဘာပြောတာအရှုံးပေးတယ်နောက်ပြန်ဆုပ်တယ်ဒါကကြာရှုံးတာလားအောင်မြင်တာလားအဲ့ကြောင့်မို့ in order to avoid failure အဲ့လိုကြာရှုံးမှုကိုရှောင်လဲဖို့ဆိုရင်တော့you might take a big risk ဆိုတာကမလုပ်ရမယ်ဆိုတော့ကိုကစွန့်စားမှုလုပ်ရမယ်မရရတဲ့နေနဲ့ပြန်ချမယ်န
နော်လေခွက်ကြီးကြံပါစေအလံမလဲအောင်အဲ့လိုမျိုးပေါ့နောက်ဆုံး၉တယောက်တည်းရှိပါစေကိုကပြန်ချမယ်အဲ့လိုမျိုးစိတ်သက်ပေါ့ဒါသည်ဘာစိတ်သက်လဲဆိုတော့ခုနပြောတဲ့ပါဘူးဒူအော်ဒိုင်ပြောပါတော့တပြောလည်းပဲဒီတက္ကသိုလ်လုပ်ငန်းတွေလုပ်တဲ့အခါမှာအဲ့လိုအခြေအနေတွေကြုံရတယ်နော်နဝကမ္မမရှိဘူးအလို့ရှိမရှိဘူးနော်တက္ကသိုလ်လုပ်မယ်ကောလိပ်လုပ်တယ်ပေါ့အခက်အခဲတွေကြုံရတယ်ဒီလိုမျိုးတွေပေါ့တခါတည်းမှာလောသမားမငားနိုင်ဘူးလောသမားကမရှိဘူးတခါတည်းမှာဘီလက်မြေဘိုးမရှိဘူးတို့အဲ့လိုကြုံရတာအများကြီးပဲတခါတည်းရန်အကျွေးမဆက်နိုင်တာတို့အဲ့လိုအခြေအနေမှာတော်ပြီကွာငါမလုပ်တော့ဘူးငါတက္ကသိုလ်လုပ်ငန်းတွေမလုပ်တော့ဘူးပင်မနဲ့တက္ကသိုလ်လုပ်ငန်းဆိုတာကကြီးကျယ်တယ်ငါဘက်ကနော်ဟိုကျောင်းနိုင်ဖို့ကြီးကမြစွန်းစားရရင်ပြီးရောအိပ်ရရင်ပြီးရောကျောင်းလေးတစ်ကျောင်းပဲစောင့်မယ်အဲ့လိုစိတ်ဓာတ်နဲ့သွားမယ်ဆိုရင်တပည့်တော်တပည့်တော်ပေါ်ထားပါတော့တက္ကသိုလ်ဆိုတာဖြစ်လာမလားနော်အရှင်ဘုရားတို့အခုလိုမျိုးအရှင်ဘုရားတို့နဲ့တပည့်တော်တို့ပေါ့ယာနဲ့ချိန်ပြီးတော့တပည့်ကျောင်းသားတွေဆရာတွေနဲ့တွေ့နိုင်ပါမလားအရှင်ဘုရားတို့တပည့်တော်တို့မစုံနိုင်ဘူးအဲ့ချိန်မှာတပည့်တော်ခုနပြောသလိုပေါ့ဘီလက်မြေကိုတအိတောင်ဝယ်စရာမရှိဘူးလောသမားကတယောက်စာတောင်ပေးစရာမရှိဘူးအဲ့လိုနေ့တွေမှာတပည့်တော်ကကိုမော်တီဗေးလုပ်ရတယ်ဒူအော်ဒိုင်ငါဆွန့်လွတ်မလားငါဒီလုပ်ငန်းကိုဆွန့်လွတ်တော့မလားငါရည်မှန်းထားတဲ့တက္ကသိုလ်ဖြစ်အောင်ဆက်သွားမလားဘလို့မလားဒါဘိုးကြီးမှလည်းပဲအဲ့လိုရှိတယ်အဲ့မှာတပည့်တော်ကအလျှော်မပေးဘူးငါဖြစ်တဲ့နည်းနဲ့သွားမယ်ဆိုပြီးအဲ့လိုအဲ့စိတ်သက်ပေါ့ဒူအော်ဒိုင်းဆိုပြီးတော့ကဲလောသမားကပေးစရာမရှိလာခဲ့ရေငွေချင်းရေလာခဲ့ရေတပည့်ရေလာခဲ့ရေနော်တပည့်ရေပေါ့ငွေချင်းရေပေါ့လာပဲညီလေးရေပေါ့အဲ့လိုခေါ်ပြီးတော့ချော့မော့ပြီးတော့နော်လောသမားကပေးစရာမရှိလဲအေးလေးတိုက်ဆုံးလေးကပ်ပြီးတော့ဘာဖြစ်လာတော့အဲဒီလိုပဲခီးဆက်ခဲ့ရတာပဲသဘောတယ်နော်ဒါကဒူအော်ဒိုင်းအခြေအနေဆိုတာကအရှုံးပေးမှလာဆက်ပြီးတော့တိုက်ပွဲဝင်မှလာအရှုံးပေးလို့ရှိရင်အရှင်မြတ်များပန်းတိုင်နေနဲ့ဝေးသွားမယ်ဆက်လုပ်မယ်ဆိုရင်တော့ပန်းတိုင်နေหนีသွားမယ်အဲ့လိုအခြေအနေမှာကိုကအားပေးရမယ်ဘယ်လိုပြမှာတော့ဒူအော်တိုင်းပြောပါတော့ဒူအော်တိုင်းသူကဒူအော်တိုင်း situation ဆိုတာရှိရဒူအော်တိုင်း attempt ဆိုတာလည်းရှိရစကလုံးမှာခုနပြောတဲ့တပြီးတော့တက္ကသိုလ်ဆိုပြီးတော့ဆိုင်းဘုတ်ထောင်ပြီးတော့ဆောက်လို့ရေလုတ်တယ်စားတဲ့နဲ့ចောင်းသားမရှိလည်းပဲတပည့်တော်ကဆွန့်လွတ်လို့မရဘူးအာចောင်းသားနေပါတယ်တပည့်တော်ကအဲကောလိပ်စားပြီးတည်းတော့ဟိုဘက်မှာကောလိပ်ចောင်းစားတည်းတော့စိုက်ပေါ်ထိုးတယ်တပည့်တော်နဲ့ရင်းနှီးတဲ့ဆရာသမားတစ်ပါးပေါ့နော်ပြောတယ်ကောလိပ်ဖွင့်နေမင်းကကောလိပ်ចောင်းလုတ်တယ်တန်းကចောင်းသားဘယ်လောက်ရှိတယ်အဲတော့ကတော့စားလုတ်ကစားဆိုတော့ចောင်းသားမရှိဘူးပေါ့ဘုရားတပားပဲရှိသေးတယ်ကိုယ့်ဘက်ကိုပဲတပားတော့မှလက်ညှိုးပြရတယ်ဆရာလည်းကိုယ်ပဲတပည့်လည်းကိုယ်ပဲဆိုတော့အဲဆရာသမားကဘာပြောလဲဆိုအားလေမင်းဟာလေကွာလေကောလိပ်လေတက်သားသေးတယ်အဲ့လိုမှအဲ့လိုမလားမင်းကတပည့်လည်းမရှိဘူးဘယ်လိုလုပ်မလဲအဲ့လိုအခြေအနေဒီဒါဒူဟော့တိုင်း situation လို့ခေါ်တယ်ဘာခေါ်တာတော့စိတ်တက်ကြမဲ့ဆိုရင်လည်းပဲကြားဆရာအခြေအနေဩဘုန်းကြီးပြောတာဟုတ်တာပဲငါ့မှာတပည့်လည်းမရှိဘူးငါကောလိပ်လာမိတက်ထားတာတက်ကတူလာမိတက်ထားတာတော့ပေါ့လားအဲ့ချိန်မှာကိုကစွန့်လွတ်မလားအော်တပည့်မရှိဘူးပတ်စံမရှိဘူးတကားကမှမရှိလို့ဒီလုပ်ငန်းကိုဆွန့်လွတ်မယ်ဆိုရင်တပည့်တော်ကဒူးလာတိုင်းတာအဲ့လိုဖြစ်သွားမယ်အဲကြောင့်မို့တပည့်တော်ကအာဒူးတယ်ကွာဆက်လုပ်မယ်ခြေတက်မယ်ကီဘုံပဲဂိုးတုံပဲဆိုတဲ့သဘောခြေတက်ကြတယ်အဲ့လိုခြေနေမှာကိုကစ조사တယ်ဆိုရင်ဒါဒူးော်တိုင်းအတန်းလို့ခေါ်တယ်ဘယ်လိုခေါ်တာတော့ဒူးော်တိုင်းအတန်းဥပမာပေါ့စာမလိုက်နိုင်ဘူးရှင်ဗျာများဒါလေးပြောတာနော်အာစာမလိုက်နိုင်ဘူးနော်သင်တန်းမတတ်တော့ဘူးတက္ကသိုလ်မတတ်တော့ဘူးလကအင်္ဂလိပ်စာတွေကခတ်တယ်ဒီစာပေတွေခတ်တယ်ဒီခေတ်စာပေတွေမလိုဘူးငါဘက်ကတော့ပြန်ပြီးကြောင်းထိုင်မယ်အဲ့လိုစိတ်နဲ့ထွက်သွားတဲ့ဦးစနေအများကြီးရှိတယ်ရွာမှာအေးစင်းနေမယ်စွန်းစားမယ်ရွာမှာအေးစင်းနေမယ်ကိုယ့်ဘက်ကိုဝေယဝစ်စားလုပ်မယ်အဲ့လိုစိတ်နဲ့ပြန်သွားတဲ့ဦးစနေလည်းရှိတယ်အဲ့လိုပုံကိုယ်တွေဒီဒူးလာဒိုင်းလာအပိဘာမှမဟုတ်ရရင်စိတ်လေတယ်ပြီးရင်ဘုန်းကြီးဒီအကြောင်းပြန်တယ်ဘုန်းရဲတဲ့ရွာမှာမပြောဘူးလေစိတ်တွေလေတယ်တပြီးတော့ထွက်ခဲ့တာမှားတယ်ရမဘာမှလည်းလုံးမရှိဘူးပြင်းနေအဲ့လိုဖြစ်သွားတယ်။ဘုံရဲတဲ့တပြီတော့နောက်ဆုံးကြတာဘာမှလည်းမထူးတော့လို့ဘာဖြစ်တာတော့လူထွက်လိုက်တယ်။အဲ့လိုမျိုးဖြစ်သွားတယ်။အဲ့ဒါကဒူးလာတိုင်းလား။အဲကိုကစာထဲမှာစာမလိုက်နိုင်ဘူးစာဆက်ချိုးသားမယ်အဲ့လိုတွေးရတယ်။ဩစာမရဘူးစာမလိုက်နိုင်ဘူးဥမာပေါ့ဘလို့ချင်းနေမှာဖြစ်ကိုကဒီတစ်ကလုံးတစ်လုံးနဲ့ကိုရအောင်ယူတာဒူးတော့တိုင်းဩငါစာမတင်မနဲ့အဆုံးပေးလိုက်ရင်ငါတိုင်းနဲ့ရောက်သွားမှာပေါ့။ငါဘဝအရှုံးနဲ့ရင်ဆိုင်ရမှာပေါ့ဒိုင်းဆိုတာ။အော်ဆက်လုပ်တယ်ကွာဆက်လုပ်ရင်တော့အောင်ပွဲတနေ့ရမှာပေါ့တနေ့တော့ဒီအရေးငါနားလည်လာမှာပေါ့။သူများလည်းနားလည်တာငါလည်းနားလည်တာသဘောမလား။
ဒါကြောင့်မို့အခက်ခဲလေးကြုံတဲ့အခါမှာအရှင်ဘုရားမယားဒီဒါတဲ့စကားပုံမှာပဲဒီ probat ကိုခေါ်တယ်ဒီစကားပုံပေါ့ဒါလေးကိုသတိရပါတဲ့တော့ပြောပါတော့ဒူအော်ဒိုင်ရပြီနောက်နဲ့တော့ပြီနောက်က fight or flight ပြောပါတော့ fight or flight ဆိုတာကလည်းပဲသူက fight ဆိုတာတိုက်တာပေါ့ flight ဆိုတာပြန်နေဆိုတဲ့သဘော fight or flight response ဆိုတာကတိုက်မလားပြန်မလားဆိုတဲ့အခြေအနေပေါ့တခါတည်းကြုံနေဥပမာပေါ့တိုက်မလားဆိုတာကရှေ့ဆက်တို့မလားပေါ့တိုက်တယ်ဆိုတာက flight ဆိုတာကပြန်နေဆိုတာပြေးတာမလားလုပ်ငန်းတစ်ခုအခက်ခဲကြုံတဲ့ကဒီအခက်ခဲကိုကိုကရင်ဆိုင်မလားအခက်ခဲရဲ့ဝေးရပေါ့နောက်ဆုတ်သွားမလားအခက်ခဲကိုနောက်ဆုတ်သွားရင်ရှင်မများတို့ပန်းတိုင်နဲ့ဝေးမှာပဲတပတ်ပေါ့လားဥမာပေါ့ရှင်မများများရပန်းတိုင်တစ်ခုဆိုတာကဘာပဲဖြစ်ပန်းတိုင်တစ်ခုပေါ့ဘယ်ပန်းတိုင်မဖြစ်အာကစားပန်းတိုင်ဆိုတာတော့မှဥမာပေါ့အာကစားမှလည်းပန်းတိုင်ဆိုတာမရှိဘူးလားအရှင်မများများအနည်းငယ်ဆုံးအပြေးပြိုင်နေဆိုရင်အပြေးပြိုင်နေဆိုတာမတ်တရက်ပြီးတော့ရက်နေုံနဲ့ရလားတတ်မှတ်ထားတဲ့ပန်းတိုင်မရှိဘူးလားအနည်းဆုံးတော့မီတာ100မီတာ150 200အဲ့ဒါလေးပြ1000နဲ့1000နဲ့ချီပြီးတော့မီတာပိုင်းပန်းတိုင်နေမရှိဘူးလားအဲ့လိုမီတာနေအများကြီးပေါ်ထားပါတော့မိုင်နဲ့ချီတဲ့အပြေးပြိုင်ပွဲတွေထားပါတော့အဲ့လိုပြိုင်ပွဲတွေမှာကိုကနည်းနည်းလေးပဲရှောက်ရသေးတယ်အဲ့မှာအခြေအနေတစ်ခုကဘယ်လိုဖြစ်လဲဆိုတော့တဲ့ဘာဖြစ်လဲဆိုတော့ခုနကပြောတဲ့ပါတော့ fire of flight ဆိုတဲ့အခြေအနေရောက်လာလိုက်မယ် fire of flight ဆိုတာကတော့ပြေးနေနေသူများကိုယ်တက်ကြော်တက်သွားလို့အဲ့လားအပြေးနေနေကိုကဟိုမှာပေါ့ဒူးလေးနာလို့ပိုင်လေးအောင်းလို့ညောင်းလို့ချွေးလေးထွက်လို့ပေါ့အဲတခါတည်းမှာငါဖြစ်ပါမလားပြေးလေပင်မဲ့အောင်မရှိမဲ့စသဖြင့်အဲ့လိုစိတ်တက်နေနဲ့ရက်နေမယ်ဆိုရင်ဒါကအမှဖိုက်လားဖလိုက်လားဖလိုက်အဲဆုံးလို့ရှုံးပြတာပေါ့အဲ့လားပန်းနိုင်တခုဒါအပြေးပန်းနိုင်ပေါ်ထားပါတော့အာကစားနေတိုင်းမှာလဲဆိုတာပန်းနိုင်ရှိတယ်အနည်းဆုံးတော့ဘလို့ပန်းနိုင်လဲဆိုတာဘိုလ်လူပဲကိုရောက်အောင်မယ်ဖလာရမယ်အဲ့လိုမရှိဘူးလားသူကပန်းတိုင်ရရှိပြီးသားဒီအာကစားတွေတခြားတခြားသောနေရာမှာဘာပဲဖြစ်ဖြစ်သူရဲ့ပန်းတိုင်ဆိုတာရှိပြီးသားပတ်ပေါ်ဆိုရည်ရွယ်ချက်ကရှိပြီးသားအဲ့တော့ရည်ရွယ်ချက်ကိုကရောက်အောင်သွားမလားရောက်အောင်သွားမယ်ဆိုရင်သူက fight အဲ့ရည်ရွယ်ချက်ရဲ့ဝေးရနော်ရောက်ချင်ရရောက်ဆိုတော့ဖြစ်ချင်ရဖြစ်ဆိုတဲ့စိတ်ကပါတော့ flight တပောက်လားအဲ့မှာဘာပြောချင်လဲဆိုတော့အဲ့မှာ fight or flight ဆိုတာ response ဆိုတာရှိတယ်ဥမာလေးတခုပြောခုနဘောဘောပြောတဲ့ဟာလည်းအတူတူပါပဲ fire of flight ဆိုတာကเนาะအခက်ခဲကြုံနေတဲ့တပည့်တော်ရဲ့ကိုယ်တွင်းနဲ့ပဲပြောလိုက်မှာပေါ့အဲတက္ကသိုလ်လုပ်ငန်းလုပ်တဲ့အခါစာသင်ခန်းတွေအခုလိုမျိုးစာသင်ခန်းတွေဖြစ်ဖို့ဘီလက်မေတိန်နေနေရတာမဟုတ်ဘူးအဲ့လိုမျိုးပေါ့ဘီလက်မေမရှိဘူးဝယ်စရာမရှိဘူးကြောက်ဝယ်စရာမရှိဘူးတဲဝယ်စရာမရှိဘူးဒါအဲ့လိုအချိန်တွေရောက်တဲ့အခါမှာတပည့်တော်ကတခါတည်းညရင်လည်းအဲ့လိုပေါ့စိတ်တွေပင်ပန်းနေ sweat တွေဖြစ်တယ်အဲ့လိုစွတ်တွေဖြစ်တဲ့စိတ်တွေပင်ပန်းနေတောကတွေရောက်တဲ့ကာလမှာတပည့်ကကိုယ့်ကိုယ်ကိုအားပေးရတယ်။ဩငါ fight or flight ပြောကြည့်ပါတော့ fight ဆိုတာကဒီအခက်ခဲတွေကိုရင်ဆိုင်မလားဒီလို situation ပေါ့ threatening situation ခေါ်တာပေါ့ကိုယ့်ကိုယ်ချိန်ချောက်နေတဲ့အခြေအနေတွေ threatening situation တပည့်ကချိန်ချောက်တယ်မင်းဆက်ပြီးလို့ရင်မင်းအခက်ခဲတွေကြုံမယ်ဒီလိုမျိုးဒုက္ခတွေကြုံနေမှာပဲအခက်ခဲတွေကြုံမယ်အခုလည်းကြုံတာပဲလေဘာကြီးကြုံလဲဆိုတော့မြေတွေတိုးချရတယ်လို့အစိုးရတွေတတ်မှတ်တယ်အဲဆာဦးတွေတာနီကဆာဦးတွေပြည့်စုံအောင်တက္ကသိုလ်ရဲ့အင်္ဂါရက်တွေပါညာနဲ့လာတယ်ဒီလိုမျိုးတွေပေါ့ဒါ threatening situation ခေါ်တာပေါ့အဲ့လိုကိုယ့်ကိုဖိအားပေးတဲ့ချိန်ချောက်လက်အခြေအနေတွေပေါ့ဒါတွေကို response ပေါ့တုံ့ပြန်ဖို့ဆိုရင်တို့တို့က fight လား flight လား fight ကမလား flight လောက်ကမလား fight ရမယ်ရှေ့ဆိုလဲဆိုလဲသဘောစိတ်သက်ပေါ့အဲ့လိုမျိုးရတယ်အဲ့လိုမှမဟုတ်ဘဲနဲ့ဟာနော်ဘီလက်မြေဝယ်စရာမရှိဘူးဟာတော့ပြန်တာကောင်းတယ်ခုနကပြောဒါမှမဟုတ်အေးစိအိတ်နေတာကောင်းတယ်မလုပ်တာကောင်းတယ်နောက်ဆုတ်တာကောင်းတယ်စိတ်ချမ်းသာတယ်နောက်ဆုတ်တာအဲ့လိုမျိုးပေါ့ဗျာအရာရာမှာအဲ့ဒါ fight လား flight လား flight run away လို့ခေါ်တာပေါ့အဲ့လိုပြန်ပြေးမယ်ပြန်နောက်ဆုတ်မယ်ဆိုတဲ့စိတ်နဲ့ဆိုရင်တော့အောင်မြင်မှုနဲ့နှီးဆက်ပါမလားမနှီးဆက်ဘူးဒါကြောင့်မို့ဘဝမှာရှင်ပြမြဘယ်လိုအခြေအနေကြုံကြုံခုနပြောတဲ့ do or die situation ကြုံတဲ့အခါမှာ do လား die လားအဲ့မို့ do or die လို့ကိုကိုကိုအပေးပေးပြီးတော့ဩငါမလို့ငါရှုံးလိုက်မယ်တေးမြေကြီးရွှင်ရှည်တိမရှင်ရွှေတိပဲငါချမယ်စူးစမ်းမယ်လို့မလား fire of flight ငါနော်ငါရှုံးပေးလိုက်ရင်ငါပန်းတိုင်နဲ့ဝေးသွားမယ်နော်ငါမှာဘာဖြစ်လဲတော့ပန်းတိုင်ကိုရောက်မှာမဟုတ်တော့စသည်ဖြစ်ပေါ့အဲ့လိုမျိုးလေးကို motivate လုပ်လိုက်ရင်ဒီလိုလေးပေါ့ပြန်ပြီးတော့အာရုံပြုပါတော့ fire of flight
အဲ့လိုလေးအားပေးရင်ကိုကစိတ်တက်ကြွားသွားပြီးငါချမယ်ဆက်လုပ်မယ်ကြိုးစားမယ်အဲ့လိုမလားနောက်တစ်ခုသွားဒါလေးရတဲ့အတူတူပါပဲ sing or swing ပြောကြည့်ပါ sing ဆိုတာကနင်းမြုပ်တာ swing ဆိုတာကကူးတာပေါ့ဥမာလေးပေါ့ဗျာရေရနေပေါ့အာခုနပြောတဲ့ဇဏကမင်းသားလို့ပေါ့ဇဏကမင်းသားသင်္ဘောပြတ်တဲ့အခါမှာလေမောက်တဲ့သင်္ဘောပြတ်တဲ့အခါမှာနှစ်ချက်ပဲရှိတယ်ဘာဆက်လုပ်မလဲ sing sing ဆိုတာကသွားဒရွန်းလက်ခေါ်တာပေါ့ရေရေထဲမှာနေပြီးတော့တေယုံပဲရှိမယ်အသေးခံမလား sing ဆိုတာကူးခတ်ပြီးတော့ဗာပြတ်တော့ကူးခတ်ပြီးတော့ကိုမပေါ့တစ်ဖက်ကန်းကိုရောက်အောင်သွားမလားလွမြောက်ရပေါ့ကျွန်းစီကိုသွားမလားပေါ့အဲ့လိုချိန်နေမလားအဲ့ဒါကဘာဖြစ်ပြောလဲဆိုတော့ဥမာလေးပြောတာ fail or the success in entire by one own effort fail ဆိုတာကြာရှုံးတာခုနကပြောရင်နေပြီးတည်တာပေါ့ success ဆိုတာကကူးသွားတယ်လွတ်မြောက်သွားတယ်ကမ်းပေါ်ရောက်သွားတယ်ဒါက entirely တဲ့လုံးဝကိုပဲ by one own effort ဆိုတာကတစုံတစ်ယောက်ရဲ့အဲ့ effort ဆိုတာကဝီရိယနဲ့သက်ဆိုင်နေပြောတာဒီစကားပုံလေးကအရှင်မြတ်မြတ်ဝီရိယရှိမရှိနဲ့ပတ်သက်တာပေါ့ single swing ပြောကြည့်ပါတော့တခါတည်းညရင်ခုနပြောသလိုပါအရှင်မပြောပြီးဥမာလေးတွေပေါ့ဝီရိယအားနေတာကိုအရှင်မြတ်များတပြိတော်များမဟုတ်ဘူးလားခုနပြောသလိုပေါ့အလုံးလောက်တော့မယ်ဆိုရင်အရှင်မြတ်များဝီရိယအားနေတယ်စာလောက်တော့မယ်ဆိုရင်ဝီရိယအားနေတာပြီစာလောက်တော့မယ်ဆိုအိတ်ချင်တာပြီစာအုပ်လိုက်အိတ်ချင်တာပြီအဲ့လိုမလားဒါဒီဝီရိယအားကောင်းတာလားအားနေတာလားအားနေတာပါအဲ့အားနေတဲ့အားနေတဲ့ပုံကောဒါစင်ကလာဆွင်းလားစင်လို့ခေါ်တယ်ဘာကွာတော့စင်ကြာရှုံးမှာအဲ့လိုအားနေတဲ့ဝိရိယအားနေတဲ့လူတွေကခုနပြောတဲ့ဒီသကပုံတိုင်းဆိုရင်တော့သူက fail မှာသွားမှာပဲကြာမှာ။အော်ဝိရိယအားကောင်းတယ်ကိုပိုင် effort ဆိုတာဝိရိယတွေအားကောင်းလာဆိုတော့ success လား fail လား succeed ပြောပါတော့ success ဆိုတော့အောင်မြင်တာပေါ့ success လို့ပေါ့။အော်ကြာရှုံးတာအောင်မြင်တယ်ဆိုတာအရှင်မြတ်တို့ရဲ့ကိုပိုင်ဝိရိယပေါ်မူတည်တယ်ဆိုတဲ့သကပုံလေးပဲ။နော်။အားကြောင့်မို့ရှင်မြတ်များအင်းလေးစာပေသင်တယ်ဒါစာပေကိုတက်မြောက်သွားတယ်တပြိတော့တင်ခဲ့တဲ့တပည့်တွေပေါ့အခုဘေးတန်းမှာဆိုတော့တချို့တော်တော်များများပေါ့အင်းလေးစာတော်တော်ကောင်းနေပြီဘေးဖိုင်နေတယ်ဆိုတော်တော်လေးပေါ့စာစုပ်ကိုင်းနေပြီရနေပြီစာကြီးပိတ်တွေဖတ်တတ်နေပြီနော်ဘေးပဲရွာရတဲ့ဦးစင်းတွေအကုန်လုံးစာဖတ်တတ်သွားပြီနော်တချို့လည်းပဲအစောကြီးထွက်သွားတယ်အဲ့ဦးစင်းတွေနဲ့ရှင်တပြိတော့တင်ပေးလိုက်တဲ့တပည့်တွေပေါ့တော်တော်များများကတော့နော်ဆရာတော်ပြန်လုပ်လို့ရပြီဆရာပြန်လုပ်နေပါပြီတချို့လည်းနော်ဒီမှာလည်းပဲရှင်များတို့စာပြန်တင်ခိုင်းနေပြီတပည့်တွေဒါရီဒီဖေးလာဆက်စီလာစပ်ပြီးစူးစမ်းသွားတဲ့အတွက်ကြောင့်အောင်မြင်မှုရပါတယ်ဘန်းနိုင်တခုပေါ့ဥမာပြောတာအဲ့လိုမှမဟုတ်လူချိုးပုံကိုယ်တွေကဝိရိယအားနေတယ်အာစာခတ်တယ်ဘုန်းကြီးတင်တာတွေကခက်ကြီးတွေတင်တယ်မတို့အုံနောက်ဘလို့မိမှလဲမတို့ဘလို့လုံးမလဲနော်အိတ်တာကောင်းတယ်ကြောင်းထွက်တာကောင်းတယ်ပြန်တာကောင်းတယ်ပြေးတာကောင်းတယ်နဲ့အဲ့နဲ့ဘယ်ရောက်ပါတော့ရွာရောက်တော့ရောက်မြို့ရောက်ဟိုရောက်ဒီရောက်နဲ့နော်အဲ့ဒါနဲ့ပဲဇလန်းကပါတော့ဆုံးသက်သွားတယ်တော်ပါလားနော်ဒါကြောင့်မို့တပြည့်တော့ဒီတတိယမြောက်ဇကပုံလေးဒီပါတဲ့တော့စင်ကောဆွင်ဒါလေးမှတ်တာဝိရိယဆိုင်မလားနော်အရှုံးပေးမလားပေါ့ကြိုးစားမလားအရှုံးပေးမလားဒါပါပဲအဲ့ကြောင့်မို့ဘယ်နှခုရှိပါ යි လို့ပြန်ပြောပါတော့ do or die fire or fly စင်ကောဆွင်အာနောက်တစ်ခုကဘာပြောလဲဆိုတော့ဒါလေးပဲတစ်ခုကြည့်make or break ပြောကြည့်ပါတော့ make or break ဆိုတာက make ဆိုတာကလည်းပဲလောက်တာ break ဆိုတာကဖြတ်တာပေါ့ဒါလေးကတော့ဒီအရှင်မြတ်များသိအောင်ရိုးလေးပဲ simple လေးပဲ definition ဖွင့်ပြတာ make ဆိုတာကလောက်တယ်ဆိုတာကနော်ဆက်ပြီးလောက်တယ်ဆိုတဲ့သဘော break ဆိုတာကပြတ်စီးတာမလို့ဆိုတဲ့သဘောဒါကကာယံကိုက်အောင်စကားလုံးနဲ့ထုတ်တာ make or break ပြောပါတော့ make or break ဒါကကာယံကိုက်တဲ့စကားလုံးလေးတွေဒါအင်္ဂလိပ်တွေထွင်ထားတာနော်တပြည့်ထွင်ထားတာမဟုတ်ဘူး do or die ခုနပြောတဲ့ပါရော fire or fly သူကကာယံကိုက်တဲ့စကားလုံးလေးတွေ fire or fly နောက်တစ်ခါပါတယ် sing or swing ဒါခုကပါတော့ make or break ဒါလေးရတဲ့ရှင်းရှင်းလေးပါပဲเนาะဒါကလည်းပဲ motivate ပါပဲအတူတူပဲရှင်းရဟာတွေနဲ့ခက်ဆင်ဆင်ပဲလုံးမလားဖြတ်စည်းခံမလားဥပမာပေါ့ကိုယ့်ရဲ့ရည်မှန်းချက်ရှိတယ်အဲ့ရည်မှန်းချက်ကို make ဆိုတာကပြုလုပ်တယ်ဆိုတာအကောင်းထည်ဖော်မလား break ဆိုတာကချိုးဖြတ်တာဖြည့်စည်းတာပေါ့ဖြည့်စည်းခံတာပေါ့ဆိုတော့ကျွန်တော်ကကိုယ့်အိမ်မက်ကိုကိုယ်အိမ်မက်ဆိုတာကကိုယ်ဖြစ်ချင်တဲ့ပန်းတိုင်ကိုသူတို့ဘာတွေကဖြည့်စည်းတာခံလိုက်ရမလားတော့ပေါ့သူတို့ဘာဖြည့်စည်းတာမဟုတ်တဲ့ကိုယ်ကိုယ်တိုင်ဖြည့်စည်းတာရှိတယ်က
ကိုကိုယ်တိုင်ဝိရိယအားစိုက်ပြီးတော့မလုံဘန်းနဲ့ပြည့်စည်သွားတာမရှိဘူးလားအပြေးသမားတွေလမ်းမှာပြင်းနေအရှုံးပေးလိုက်တယ်စိတ်သက်လျှော့လိုက်တယ်ဒါဒီသူတို့ဘာရဲ့เนาะသူတို့ဘာရဲ့တွန်းအားလားကိုယ့်ရဲ့တွန်းအားလားကိုယ့်ရဲ့တွန်းအားတတိယပြည့်ကိုယ့်ရဲ့ဒီတွန်းအားဆိုတာမဲ့ကိုယ့်ရဲ့ပြောမှဆိုအတွင်းစိတ်နဲ့ဆိုင်တာမလားပြေးသွားတယ်ပြင်းနဲ့ကိုယ့်ဘက်ကိုလမ်းမှာရက်လိုက်တယ်ထားလမ်းကူးလိုက်မှာရက်လိုက်တယ်ပန်းတိုင်နဲ့ဝေးသွားတယ်သူတို့ဘာတွေကပန်းတိုင်နဲ့နှီးပွားတယ်မလားအဲ့ဒါဒီဘဇုနဲ့သက်ဆိုင်တော့ကိုနဲ့သက်ဆိုင်တယ်ဆိုတော့ဒီလိုပြောတာအကြမ်းမို့ပန်းတန်ရောက်ချင်းမရောက်ချင်းဒီ make or break ပဲကိုနဲ့သက်ဆိုင်တယ်ကိုဆက်ပြီးတော့ခြိတက်မယ်ဆိုရင် make ပေါ့ကိုကဆက်မသွားတော့ဘူးပန်းတန်လမ်းတစ်ဝက်မှာရက်လိုက်တယ်ဆိုရင် break ဆိုတာပါတော့အဲ့ပန်းတန်ရဲ့ပါတော့ရောက်ဖို့ရအချိုးပြချင်းခံရတာမလားဒါကြောင့်မို့ဒိစကလုံးလေးကပြန်ပြောပါတော့ make or break နောက်တစ်ခါသွား now or neverNow or never ဆိုတာဒါလည်းရှင်းပါတယ်။ဘာရှင်းလဲဆိုတော့ဒီ now or never ဒီဒီလိုပြောတာ If you say now or never you mean that something must be done immediately because it's not done immediately there will not be another chance to do it. Now or never ဆိုတာကဘာပြောလဲဆိုတော့အခုလုံးမလားမဟုတ်ရင် now မှာလုံးမလားလုံးမလားသူက now မှာလုံးလို့ရှိရင် now ဆိုတာကခုလုံး never ဆိုတာကအခွင့်အရေးမရတော့ဘူးဆိုလိုချင်တာကတခါတည်းမှာအခွင့်ရေးဒီနှစ်ခါမရဆိုတဲ့ဗမာစကားပုံမရှိလားအခွင့်ရေးနှစ်ခါမရတာရှိတယ်တခါတည်းမှာအခွင့်ရေးဒီနှစ်ခါမရဆိုတဲ့စကားပုံရှိတယ်ဒါကိုပြောတာ now or never ပေါ့ကိုကကိုရှိနေတဲ့အခွင့်ရေးတခုကိုသူက must done နဲ့ immediately ချက်ချင်းလုပ်လိုက်အရှင်များများအခုကိုအသက်ရွယ်နေရှင်များတို့လည်းပဲကြည့်လေအဲသင်ပေးတဲ့ဆရာကြီးလည်းရှိတယ်ဩနေစရာလည်းရှိတယ်ကျမ်းမကြီးလည်းကောင်းတယ်ဝီရိယလည်းစိုက်နိုင်တဲ့အရွယ်လေးတွေဩနိုင်ငံရေးလည်းပဲရန်ကုန်ဘက်တွေမှာကောင်းနေတယ်ဒီလိုဒီဘက်မှာပြေးလွားတဲ့ကာလာလည်းမဟုတ်ဘူးဟုတ်တယ်မလားဒါဒီနောင်းလားဟိုနေပါလားအခုရရှိကောင်းနေတဲ့ခြေနေမှာခွင့်ရေးတွေကိုယူရမှာမလားရင်များများလိုချင်တဲ့ပညာရက်ကိုသင်ပေးတဲ့ဆရာလည်းရှိတယ်သင်နည်းစနစ်လည်းရှိတယ်ကျမ်းမာကြီးလည်းကောင်းနေတယ်အရှင်များများလည်းအချိန်ရတယ်ရှင်များတို့ကိုယ်တိုင်လည်း memory တွေရှိတယ်ဒါကနောင်းအာဒါကိုမှရှင်များများကရနေတဲ့ခွင့်ရေးကြီးကိုအာအေးစေးကဒီနှစ်တစ်နှစ်တော့ပြန်နောင်းမယ်ပြန်မှန်းပါတယ်ဘဝမှာ။ဟောနောက်နေ့တွေကြုံရင်တော့ပြန်တက်တာပေါ့။စာလောက်တာပေါ့။ဘုန်းကြီးရဲ့နောက်နေ့တွေသူကဆွမ်းနိုင်လာခဲ့မယ်။ပြန်သွားရတာ။အဲ့ဒါဒီဘယ်ရင်ညွတ်တာ။နေပါ။ဟောအရှင်မြတ်သွားရင်သွားနေ။ရောက်တော့မှကျမကြီးရဲ့မကောင်းတာတို့ဥမာပေါ့။အခွေးပြန်မရတာတို့ကြောင်းနိုင်ဘုန်းကြီးလောက်ကတာတို့နောက်တော့ကလူထွက်တာတို့။ကောင်မလေးနဲ့တွေ့ပြီးတော့ဗာပြတာတော့စိတ်ကပြောင်းတာတို့မရှိလား။အချိန်မှအခွေးကြီးကထက်ရအောင်မလား။အဲအဲ့လိုမျိုးအခြေအနေရှိတဲ့အခါကျရင်တခါတည်းမှာအရှင်မြတ်များနောက်ဆိုတဲ့စိတ်ကိုဘာမှမထားနဲ့နောက်မှလုံမယ်နောက်ကြမှပညာသင်မယ်ဆိုတဲ့အတွေ့မတွေ့ဖို့ဒီစကားပုံလေးကဘာတဲ့တော့နောင်းော် never ပြောပါတော့ဒါကြောင့်မို့ဒီလိုပြန်ပြောမယ်ရှင်များများဒါကလည်းပြန်လုံမယ် do or die so နောက်ကစင်ကောဆွင်းမိတ်ကော break နောင်းော် never နောက်ကြပြီအများကြီးရှိသေးတယ်ဒါတော့ဒီလောက်ဆိုရပြီဒါလေးတွေကကိုယ့်ရဲ့ motivate ဘုရားဘုံပြောသလိုတူတူလေးနဲ့လိုရင်းနဲ့ထိတယ်ဘောတယ်နော်တပိတော့တပိတော့ဒီတက်ကတော့လုံးမယ်ဆိုတော့နော်အဲ့လိုပဲဆရာသမားတွေကအကြံပေးတာရှိတယ်မင်းငယ်သေးတယ်ဒါအဲ့လိုမျိုးတွေအကြံပေးတာရှိတယ်ဟောမင်းမှာတက္ကသမားတွေမရှိသေးဘူးတက်ကတော့လုပ်ငန်းကြီးရောလုပ်နိုင်လောက်အောင်ထောက်ပံ့နိုင်တဲ့ကုမ္ပဏီတတိတွေမရှိဘူးဒါဘုံအကြံပေးတာဆရာသမားရေအကြံပေးတာလည်းမှန်ပါတယ်အခုငယ်သေးတယ်အခုမလုပ်နဲ့ဘူးအဲ့လိုပြောရမလားအဲ့မှာတပည့်တော်ကတွေးတယ်ငယ်တယ်လို့ပြောလို့မရအောင်နောက်အောင်နေပါပဲအခုကိုစိတ်တက်ကြွနေတဲ့အချိန်ကိုစိတ်သက်ရှိတဲ့အချိန်မှာဒီတက်ကတော်လုပ်ငန်းကိုမဆောက်ဘူးဆိုရင်ဟုတ်တယ်မလားနောက်ကြရောတေချာပါမလားမတေချာဘူးအကြံမို့တပည့်တော်ကဆရာသမားတွေနဲ့အတိုက်ခံဖြစ်သွားသလိုဖြစ်သွားတယ်ပေါ့တပိတော်ကဆရာသမားရဲ့စကားနားမထောင်သလဲပုံစံဖြစ်ပြီးတော့ကိုတိုင်ယူသွမှုနဲ့ဒီတက်ကတော်လုပ်ငန်းကိုစခဲ့တာတော့ပေါ့လားဒါကြောင့်ပေါ့တပိတော်ပွင့်နေပြောတာအဲ့လိုနောင်းအောင် never safe ပေါ့ထားရတယ်တော့ပေါ့လေနော်ကဲအဲ့ဆိုရပြီဒီပြောစာသင်မယ်ဒီနေ့ဒီနေ့ကဘာစာသွားမှာလဲဆိုတော့ SBOC MPT R မှာ R ရဲ့အကြောင်းလေးပေါ့ရင်များပြန်သိပြီ SBOC MPT R ဆိုတာဘာကိုပြောတာတော့ဒါဘုရားဆန္ဒဆိုတာဘာပြောတော့ဝါကျရေသာနီဝါကျရေသာနီမှာ
바오 벼니 레스러 에스가 바로 벼 세비제 부야 베 오아 오브제 시야 곰리미 에마가 피야 피야 아가 변 벼지면 어 아이마 에스디 바오 벼라 세비제 저 바말로 바 벼러 뷰로두 တဏှိယ ပြေ ပါတော့ ကတ္တာ ကတ္တာ ဆိုတာက တော်တော် မသိဘူး ကတ္တာ ဆိုတာက ဟိုက ချိန်နေ ဟာ ယူနေ လို့ မယ် ကတ္တာ ချိန်နေ လို့ ပြောနေ လို့ မယ် တော့ ပေါ့လား ကြားဘူးလား ကတ္တာ ချိန်နေ ဆိုတာ အဲ့လို ပြော လို့ မှာ ကတ္တာ ဆိုတာ သိမှာ မဟုတ်ဘူး ပါဠိ သကလုံး ယူ သုံးနာတာ ပေါ့ နော် ပါဠိ ပြည့် ပဲ ပြော လို့ ရတယ် မွေးစား ပါဠိ ပေါ့ မွေးစား သကလုံး နဲ့ ပြော လို့ ရတယ် ပြုလို့သူ ဆို ရှင်းနေ ပြီ ဘာပဲ ဖြစ်ဖြစ် နော် အလုပ် တစ်ခု ပေါ့ ကရိယာ တစ်ခု She did, so I agree. I will be loaded to Michula. And I ended up going battle. Savage, Buiz Rabato, Bess Rabato, Krias Rababella. Bulo, Jane, the Nibi Battle, Bulo Mu, do you have Bulo Mula? Asakara, Savage got up, Maishi, Bobby Babishima, Nezo, not the Bureau. I mean, you did, he is so Bureau, Savage Brunan, Mabiahula. But the Velo, Mamalo, Arnolo, Lala, Mamia. Uba Sade, Namede, Bosch, and Yamia, the Cavallo, Maji, the Trano, or Pudino, but the Webalolo, Tariga Sabija Pamela, Loda, the Man, the Sabija Gosha, the Jemia dreaming it, to Loda, the Man, Sabija Pamela, Alemio, B in the Kadiama, I don't name over it, by name over it, Kuango Bosu, the CBO, Sabija, SBU, Sabija Yalem, Biobula, SOC Yalem, Biogabula, Mava Laba, the Manglia, a beautiful girl's rabbi. Laba the Mingle de Yau, Pinyam La Laba the Mingle de Yau, the Tamingo Sadas and Dua Badua Sadaro Alamum La, Mamma, Lala, on Saturday, Namedama Bau, I may come on both leading at the subject of Pibula. La Lady, a chicken, then give him La. I don't think I'll be better at it, I'll be Bama Leves and Yamia. Badu be Lamadigabula. Badu Lamadigabula. Oh, but you do, Majag and Demon, boy. Not at all. But let it be. Oh, not a battle. Object. Who's the battle? Object a battle. Campbell, they call it the nearby Mamalo Bamas battle. Can I do the abortion? What Tamingo Sade? What am I? Labba the Mingley of the Tamingo Sade. Subject a battle. Taminga Baro. Object. Then you have a sakayanam la. Sade, sakayade, but do a sakayano. Taminga, Laba the Mingley on the Zejido, Lemodi Longo. Sade, Zejido, Lemodi Longo, Aleta. Bosu Puetam la. I don't know about Object, Mishula. Did I be complimented? Did I be to the Sion the Object? Did I compliment him la? Everybody, my man, everybody, Jama Biogabula. Pilogen by Biogero. Play him a Biogabula. Adabama, Miachi, Mana, everybody, no, Biogere. Believe a Belilo Boni, Mabiogabula. No, Belilo and Nezo, Banabana Bano. Ah, Belilo, you bear, I did get over. Go on, I go, brother, do ya, I did get over, Jimmy, I did get over. What is it, boy, yeah? Polia Sada, I did get it. Now got light up, say, I did like your up. Playbook, Shajin, Playlogin, Bob, Maro. No, Bravo, the Jim, Sam, Mamla. But do I could have your article? No, Bolia side, Noga, Salia, Duriamia, Dantolade. What a bra. So, Bajanaga, that is why we able than a TV, Manalo, Bora. Or Time Body, Debe, Mabiogabula. Time Body, Mumu, Bioga, my only by Nabura, Jia, Time. Adabas singer, let she did, believe my level, play Adabas singer, Mishula. He are, they are, no, round about here, Banyan, Madogabla. No, yet then bear Banyas of your Maishi and my body. Tati Bidami, oh, cook. Shemia Madila did it, yeah, what Madi did it, Yaliga. Nazon Bajanero, ah, Sra Baro. Reasons, Rabaro. A Jambia, Shemia Shima, and Bogere. To the Baisa Lo, Tamingo Riniama, Mimansare, Bakumi Mansare, Emma Barosaro. I Baisa Babero.
aku semia mia di masa dene dekat doma global masa dene apa dia sih dia datang sih datang bo, no aku tuan di perlu di dua mana ya, no online mana ni alat itu leh aja, aja jauh nari ma sah dene ni nak gua ma balik sih dulu, oh ni bawa reason ni macam la, reason ni sih deh ada belajar na balik sih dulu, aja reason mama orang Maya, Ojia, Ojola, Ogaula, Onila, Obela. อ๋อสุราเนี่ยมีอะไรสิเดออุดมมาเนาะอุดมมาหรืออุดมมาหรืออะไรโอ้ก้าวหน้าบ้าหรือโอ้โอเบร์อะไรไม่ค่อยมาเลยเนี่ยโอจีช่วยโอ้สิเดช่วยโอเดโอจีเด Shui Oudu Ashi Dile, Shui Oudu Dile Gao Nile Jile, Koko Shui Dada, Shui Oudu, Oji Dile, Ojo Dile, Ope Dile, Ata Kua Paro, Shui Oula, Mekwa Paya, Shui Oula, Ojo La. So, Ji, Dika Biojina Ka, Baba Bibi Edo, Lodo Kuya Nao Kuya Ma, Pari Paro. Reason, Ajaan Biojina Ma Paola, Ako No Ma Shida Be, Reason Ma, Reason Ne Shiva Shibita, Tapi sahre, sen sahre lepas reason macam la. Baik sahlo sahaja sih de, bau macam ayah sahara macam la. Agak lama reason sih de. Achein jalo sahre sura lepas, achein jalo dua jaw, achein jalo sahre, dah le achein jalo sura dah reason macam la. Baal lo ni ada mah tu, ada juga la. Ini sama, SBOC MPD ya tu boleh sih le me, day by day boleh reason sura. Ajaran baca macam la. Poin wede, ajaran baca sih de, pihon wede. Ada mana? Belok wede, bahasir, naga. Canglo wede, naga bahasir. No, sone ada, bagaimana? Sembel belok wede. Ada mana? Naga bahasir. Ayah sulu wede. Kau malih macam belok wede. Mai macam la. Oh, di dalam mata raya ne wede. Tanah biru jenlo, degil cilo. No, bodoh ya semua dekoh lezat lo. Oh, ney ban lo jenlo, dah ada dua siapa le. Hello, Moji. Reason ni macam la. Do reason ni tu, buat apa? Ya bi. Ajar mo. Aiy. Hello, Moji. Reason ni good. Ini sama. How to write reason, bo. How to write reason. Ajar baca ko belok yang mana. How to express reason. Ajar baca ko belok papiya mana, bo. Hello, bila. Nada kaum sini papiya. Ya bi, no. Kita tu dua men. Tuan kita la reason. Ajar baca ye dah bo ni di. Tadi bila golong top ni bila. Nampaknya ni boh, nampaknya ni boleh yang boh. Salamnya, because of, boleh baru. Because of, bilu maksudnya, bilu tu lai. Because, because of, Emma, because mah zaidan sih deh, lu mah zaidan, badan lu zah. Ajar mo because of, boleh baru. Apa? Because of nama, nama lagi deh, lu mah, baru deh lu. Nama lagi deh, because of nama, biar baru. Nama boleh deh, lu mah, no. Nada kah, answer nama boleh. Alam mah boleh usulnya, nada. Apa? Minta ni biar deh, nada ni lu biar deh. Because of bangji, biar baru. Nama boleh mo bangji ni lu yade. Aiy bangji nama mah objek tu, komplement tu, mana beritanya. Reason sahaja bi, sendiri dulu terlalu lu yadi lepio dah. Adik bi biar neka, adua jauh lu biar me, belum biar maru, adua jauh. Because now lah, now boleh. Maba, I'm here, bapa lo. I'm here, tapi maru belum biar maru. Mari ma, pi dah lah, si dah lah. Di mas lo, ni apa lo, si lo biar mana? I'm here, mari ma si de. Maba, I'm here because of you. Biar cipta lo. Because of you, seraga main jaw, main dua jaw. Hello, mana? Ah, you bawa lepas dah. Nampak macam hello ya, tapi, dah ye bukan biar lah. Maba, I'm here because of, no, mama, because of kusala, apa biar lo? Ngadi ma, no, mama jaw,
ကုသလာကြောင့်အဲ့လိုမျိုးမလားငါဒီမှာရှိတယ်အဲ့လိုမလား I'm in the classroom because of English ဘာဖြစ်တော့အင်္ဂလိပ်စာကြောင့်ငါအတန်းထဲမှာရှိတယ် He cry cries လာကိုတယ် He cries ပြောကြည့် He cry because of money because of money ဆိုတာပါတော့ပတ်စံအတွက်ကြောင့်ပတ်စံကြောင့်ရပြီငွေကြေးကြောင့်အဲ့လိုမလားဒါတိသွားပြီ reason ပုတ်ရေးပါတိသွားပြီနောက်ကနောင်ပုတ်လေးထည့်ရင်မရပါတော့ because တော့မှနောင်လိုက်လို့ရှိရင်ဒါဘာပုတ်ဖြစ်သွားပြီတော့ reason ဖြစ်သွားပြီဒီကိစ္စမှတ်ထားတော့နောက်ကျရင်ရေးဆိုရင်ရှင်မြမြရေးတဲ့ကမဲ့ပြောဆိုရင်တန်းပြောတဲ့ရမယ်ကိုယ်စဉ်းစားတာတပတ်ပေါက်လားနောက်တစ်ခါတော့မယ် because တော့မှ bad energy လိုက်မယ်ဆိုတာရှိသေးတယ်ပြောပါရတော့နော်ဘန်ဂျီတပည့်တော်မတင်သေးဘူးပေါ့ဒီမှာတပည့်တော်သင်ငန်းတာမှာမတင်ရသေးဘူးဘန်ဂျီဆိုတာကအရှင်မြတ်များညနေဆရာလေးတင်ပြလိုက်မယ်မတင်ရသေးလည်းပဲနားထောင်ကြည့်လွယ်တယ်နော်ဥမာပေါ့ run ဆိုရင် back one running ဆိုတာပြေးတာမလားဘန်အာကြီးပေါင်းတာဘက်ကို ing ထည့်ထားတာနောက်တစ်ခါဘက်အရှင်ဘက်တွေပြောတာနော် play ဆိုရင်ကစားတယ် playing ဆိုရင်ပါတော့ကစားခြင်းကစားနေဘူးမလားဥမာပေါ့ဤဆိုရင်စားတဲ့ eating ကိုဆိုရင် going ဒါမျိုးမလားဒါကြားဘူးနားဝါးလေးရှိတယ်မလားအကုန်လုံး now write ဆိုရင် writing read ဆိုရင်အဲ့တော့ကြည့်မယ်သိသွားပြီနော် because of playing football ပြောပါတော့ because of playing football ဆိုတာ playing ဆိုတာဘိုင်းကြီး football ဆိုတာ object ထည့်လိုက်တာဟိုမှာโอ้လို့တွေ့တယ်မလား play ဆိုကစားတယ်ဘာကိုကစားတယ်ဆို object ထည့်ထည့်ပေးတယ်โอ้ဆိုတာက object because of playing football ပြောကြည့်တယ်ဘာပြတော့ဘောလုံးကိုကန်တဲ့အတွက်ဘောလုံးကိုကစားတယ်ဘောလုံးကိုကန်တဲ့အတွက်ပေါ့ ma he is beating by the master because of playing football ဘောလုံးကန်တဲ့အတွက်ကြောင့်သူ့ကိုဆရာကရိုက်တယ်ပေါ့စသဖြင့်သွားလို့ရတယ်အရိုက်ခံရတာဘာကြောင့်ရိုက်ခံရတာတော့အဲ့ဘောလုံးကန်တဲ့အတွက်ကြောင့်ကစားတဲ့အတွက်ကြောင့်အဲ့ဒါကို because of playing football ဒါပါတော့ဥမာပေါ် TV ကြည့်တဲ့အတွက်ကြောင့်ဘယ်လိုပြောမလဲ because of watching TV ကွန်ပျူတာသုံးတဲ့အတွက်ကြောင့်ဆိုရင်ပါတော့ because of using computer ဒါက object လေးထည့်တယ်ဥမာ mandatory reason ထည့်လို့ရတယ်အကုန်လုံးနောက်ကထည့်လို့ရတယ်ဥမာပေါ်တစ်လုံးပဲပြောတော့မယ်နော်အကရှေ့မြောက်မှာဆိုလို့ဒီကြနားထောင်သွားဒါပါတွေ့ရမလားဘိုင်းကြီးတော့မှာ object commander playtime reason ထည့်လို့ရတယ်မပြောဘူးလားဥမာပေါ့ because of singing a song in the monastery now ပေါ့ဘာပြတော့ because of singing a song now in a song ပြန်ပြောမယ် because of singing a song loudlyပြောပါတော့ in the monastery now နော်ယခုဘုန်းကြီးကျောင်းထဲမှာကျေလောင်စွာသခြင်းကိုဆိုတဲ့အတွက်ကြောင့်ဒါက reason တွေပဲမလားသူကသခြင်းကိုဘုန်းကြီးကျောင်းထဲမှာဘယ်လိုဆိုတာတော့ကျေလောင်လောင်အခုဆိုနေတဲ့အတွက်ကြောင့်ဟိုပါပေါ့မာစာရှောက်ဟင်းပေါ့အဲ့လိုပြောတာပေါ့မာစာရှောက်ဟင်းဆိုတာမာစာဆရာ order ပေါ့ဟေးအောင်ဆိုလက် order ပေါ့မာစာရှောက်ဟင်းမာစာကသူ့ကိုဘာပြောတော့ order လိုက်တယ်အားကြောင့်အော်ရတော့ because of singing a song loudly in the monastery now အဲ့လိုပြောပါယခုဘုန်းကြီးကျောင်းမှာသူဘာပြလဲသချင်းကိုချေချေလောင်လောင်ဆုံနေတဲ့အတွက်ကြောင့်ဆရာကသူ့ကိုအော်တယ်ဒါကအဓိက because နောက်မှာဗာလိုက်ပါတော့ဘန်ဂျီလိုက်လို့ရတယ် single နောက်နဲ့လိုက်လို့ရတယ်အဲ့လိုမျိုးမလားဘန်ဂျီနောက်မှာဘိုင်စကားပြေဆုံးအောင်ကိုထည့်ပါလို့ရတယ် mana pay time reason တွေထည့်လို့မရဘူးလားအဲ့လိုမျိုးပုံစံနေဒါသည်ပါရေးတာတော့ပြော reason ရေးတာတစ်ချက်ပြီးသွားပြီနောက်တစ်ခါနံပါတ်2ပုံစံလေးသွားမယ်နံပါတ်1က because of နောက်မှာ being လေးပါမယ်ဒါကပုံသေးနော် because of being နောက်မှာ complement သို့မဟုတ် adjective သို့မဟုတ် play လိုက်မယ်ဘယ်နှမျိုးလိုက်လို့ရတော့ပြောဘယ်နှမျိုးတော့သုံးမျိုးအဲ့မှာဒါကြတဲ့ပြောရမယ်နော်အဲ့သုံးမျိုးကိုရှင်းမှာဗာနဲ့ခံမှာတော့ဘင်းဗာနဲ့ခံမှာတော့ဥမာပေါ့တလုံးပြောပြမယ်
compliment bo apie kan mla ma ba he sa teacher tu di sia dia apie di ai ma a teacher so sia so da compliment mla no this is a computer do ba do ma da apie kan bo lo ma pyo kae bu la ma ba de ba pya pya me because of being a teacher yo being a teacher le lou lo ya le ling lo me so no became ma being being ma ji dan le sign le da ji dan ma phi u and that na dan le shi me being ma ba dan le be shi ma lo and dan be shi me ban ji ma ji dan ma sign le da ji dan ma thot ka bu other being na lo kho le na so ka and ne e na twa ma mla pyan pyo me because of ling lo de a ma le za ne on a twa da mla ke because of being a teacher pyo ဘာပြတော့ဆရာတရားဖြစ်တဲ့အတွက်ကြောင့်ဘာပေါ့မာစတာပညာဆက်ကခန္တီအင်္ဂလိပ်ဩမောဆရာဥပညာဆက်ကအင်္ဂလိပ်စာကိုသင်ကြားနိုင်တယ်အဲ့လိုမလားဘာလို့သင်ကြားနိုင်တာတော့အင်္ဂလိပ်လိုပြောဘယ်လိုပြောမှာတော့ because of being a teacher ဆရာတရားဖြစ်နေတာဘို့ဆရာတရားဖြစ်နေတယ်သူကိုယ်တိုင်ဆရာတရားလို့ခံယူထားတာမလားနော်အဲ့လိုမျိုးမလားကဲအဲ့ဒါကဆရာတရားဥမာပေါ့ဆရာဝန်တယောက်ဖြစ်တဲ့အတွက်ကြောင့်ဆိုဘယ်လိုပြောမလို့ပစာဘီနာဒေါက်တာဒေါက်တာနော် because of being a doctor ဆိုတာပါတော့ဆရာဝန်တယောက်ဖြစ်တဲ့အတွက်ကြောင့်ဥမာပေါ့ he can နော် he can take care of you အဲ့လိုပြောလို့ရတာပဲသို့မဟုတ် he can cure your illness နော် तू ကမင်းရဲ့ဒီဝိညာဉ်တွေကိုခုနိုင်နေ he can cure ရတယ် he can get treatment စင်ပြလို့ပြောလို့ရတယ်အရှင်မြတ်ကိုကျမ်းမာအောင်ကုသပေးနိုင်တယ်ဘာဖြစ်လို့တော့အဲဆရာတော်ဖြစ်တဲ့အတွက်ကြောင့်ဆိုတဲ့ဟာလေးဆရာမွန်တယောက်ဖြစ်တယ်ဖြစ်တာကဘင်းရထွက်တာနော်ဆရာတော်ဆိုတာအဒေါက်တာမလားအတွက်ကြောင့်ကဘယ်ထွက်တာတော့ because အဲမို့အကုန်ပါရင်ပါတော့ because being a doctor ဟဲ့မလားအဲ့ဒါကဘာရဲ့ဘာရဲ့ပေါင်းတာတော့ပြော because now မှာ being ရယ် compliment ရယ်ဟုတ်တယ်မလားနော် because of being a car ကားတည်းဖြစ်တဲ့အတွက်ကြောင့်အနေမြန်သွားသွားနိုင်တယ်ဒါပြောတယ်မလားနော် because of being a rich man being a rich man ဆိုတာပါတော့ချမ်းသာတဲ့တတိယဖြစ်တဲ့အတွက်ကြောင့် a rich man ဆိုတာချမ်းသာတဲ့တတိယမလား because of being a rich manbecause of being a beautiful girl ဘာပဲလာပါတဲ့မိန်းကလေးတရားဖြစ်တဲ့အတွက်ကြောင့်ဘာပေါ့ I love her ငါသူမကိုချစ်တယ်အဲ့လိုမျိုးလေးမလားဘာကြောင့်ချစ်တာလဲလို့မေးလိုက်ရင်လွယ်လွယ်လေးခုနပြောသလိုပေါ့စဉ်းစားရမှာပေါ့ကိုဖြေချင်တိုင်းဖြေလို့တော့မရဘူး तू ပုတ်စမိစရာကဲဘယ်လိုပြောကြည့်မလို့ because of being a beautiful girl ဘာပြတော့လာပါတယ်မိန်းကလေးတရားဖြစ်တဲ့အတွက်ကြောင့်ချမ်းသာတဲ့မိန်းကလေးတရားဖြစ်တဲ့အတွက်ကြောင့်ပညာတတ်တဲ့မိန်းကလေးတရားဖြစ်တဲ့အတွက်ကြောင့်ရိုးသားတဲ့မိန်းကလေးတရားဖြစ်တဲ့အတွက်ကြောင့်စသဖြင့်မရှိလားရှိပါရဲ့ဗျာအကျိုးယောက်ျားလေးတွေကမိန်းကလေးလှလို့ခြိုက်တာရှိတယ်တချို့ကပညာတတ်လို့ခြိုက်တာရှိတယ်တချို့ကအမျိုးမြတ်လို့တချို့ကချမ်းသာလို့တချို့ကစိတ်ထားကောင်းလို့တချို့ကနူးညံ့လို့အဲ့လိုခြိုက်တာရှိတယ်အမျိုးတစ်ဦးတစ်ယောက်နဲ့တစ်ယောက်သဘောပေါက်လားအရှင်မြတ်တို့ကတော့ဘာကြောင့်ခြိုက်မှာလဲကျမတို့ကကြည့်မှာပဲအပြရတွင်အသင်မဲမလားချောရင်ပါပဲတော့မကြိုက်ဘူးမလားငြိမ်းနေတယ်ဟမ်ရွှေအုပ်လားအုပ်ကျိုးလားပါတော့ဟမ်အုပ်ပိတ်ဟုတ်တယ်မလားဆိုတော့အဲ့လိုမျိုးပြောပြတာနော်ဒါသိပါပြီ because တော့မှပါလိုက်တာတော့အဲ့မှာအကြေတိုက်တယ်ပြောရမလား because of being rich အဲ့လိုတလုံးမဲ့ထည့်လို့ရတယ်ဥမာပေါ့ဒိဗိတ်ပြန်တဲ့ကမှာ being rich ဆိုတာချမ်းသာမှုရှိတာအဲ့တော့ဘာသာပြန်တဲ့က because of being rich ဆိုတာပညာတတ်တဲ့ကြောင့် educated ဆိုတာပညာတတ်တာနော် because of being intelligent ဉာဏ်ပညာထွက်တဲ့အတွက်ကြောင့်ဉာဏ်ပညာထက်တယ်တချို့မိန်းကလေးတွေကအသိဉာဏ်ကျွဲတယ်ပေါ့အဲ့လိုမျိုးပေါ့ because of being attractive ပေါ့လှတယ်မပြောဘူးဘာဖြစ်ရလဲစွမ်းသာမှုရှိတဲ့အတွက်ကြောင့် because of being friendly for you တဲ့အတွက်ကြောင့်အဲ့လိုမျိုးပေါ့
Because of peace, now being a neighbor, being a neighbor, so like, in that day, after that, just people that neighbor, now they are getting to a barong, compliment like that. So I'm pure. Because of being a mark, only sees the compliment like that. Now they are ADJ to the barong. Yeah, just like that. Because of being poor, Bible. See, because of being expensive. I cannot buy iPhone 60. Hello, Mumla. I am also zero. When I am Balo Manana. Abra Yamaro. Because of being expensive. Hello, Mumla. I can buy iPhone 1. Hello, Mumla. Babylon. iPhone number 1 or when I name. Because of being cheap. Babylon. But it's not sure. I mean, when I never brought up, I mean, Matija Devu. I don't know, Matija, I'm not aware of Matija, what am I? So I love you, Lady Bono. These are the Yabi, Ejiti, Naruka, please, your battle. Because of being at Global Dema Foundation University, at the Teleyari, at the Global Dema Foundation University, Babylon. Global Dema Foundation Dagadoma, she did, Dwaja, Blaze Raga, she do Biamala, Pire Biamala. Because of being in Yangon, Yangoma, she did Dwaja, Yangoma, she needed Dwaja, because of being in Delhi, Babado. Because of being in Mandalay. Because of being in a classroom. Because of being in the classroom, in the room, my brother, I can't imagine that. Because of being under the tree, my brother. I don't remember, play like the Kajai, Shiro Biamala, Piro Biamala, Gomlimi Lai, Ejil Lai, Doma di Alabon, I remember. I'm only the Bashima, I broke them, Ladra, the Biro. Now, because of Nama, now like Daye, Banji like Daye, because of being Nama, Kumlimi, Ejidi, Blee, like that, Odamla, that's the Wabi. Pianada, Pianbido, Kumango, Chinim Suniade, Madilo Pio, Yala, Debejida, Dilo Wajali, Madilo Tay, or Assembila, I don't do Yade, sir. I don't do it doing a go by T. Dwabi, so Dama Pina Yade, call it. Poem Chima, Pabula, I'm with you. The good Lila, the to a knowledge of Pyogala. Pyogulamdi, knowledge, Bazino. Knowledge, Shemiamia, Huaga, Buddha La Vayada, Poybora, Tide, Buddha, Sembetidamla, Ladimati, Umab, or Mele Biade, Adua Mele Biade, Akadabe, Duabian Pi Biade, Mele, Shuajade, Mabiaula, Alvera, and I don't look at this over there. Daga, knowledge, Bashidiamla, main load at Lure, so in Lobiazan or Taludala. I am not at all. Lonely and Nama, it's me at Dujon Shida. Goda in Lila, the United, at Dujon, go by Shida. Machida Kaja, Mendo, I Meledi, Pina, Mele Pina, Dede Burala, Buddha, Beshi, Burma. Lobia Vado, the Grand Lodala. Domiaga, Lonila Biadare, Lobia Dare, Bido, Pelo, Mele Biades, Raule, Shimiado, Pibia Adamna. A Lulu Liba Lulu Biore, I met Shimia Goda. Luella, Gurai, Lotala, Adrejo Shida. I am more Bajanaga, Adrejo Machusole, Pina Mobuda, Alabora. Pina, the gates, Pina, Sara, Gonabore, Nolly, the Babala, Nolly, Buddha, Leshiame, Dumiabore, Dabinari, or Gualetti, Ame, being Gurai, Neve, Israel, Adrejo, Mido, Loya Mamla, Adrejo Shame, mine, Joda, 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 and the Vivine, Pradis, Corabo, Legion, Loine. Good and loaded at him, la. I do bounce like a jama. Nolly, ye, the big guy is being bauma, Nabu bauma, Obama, Ique, Nimada Yalagado, Bayamless, Western Yade, Code, Bayaro. I Western the Pina Locode, Baguaro. Not Pina Yade, Code. The Sadi Unet, Jimmy, Sadi Unetayone, that Pina Yade, my Babu. Babayaro. Bodu da, Nolly Bayadi, Dajambo. Now go, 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 go,
ti la sura ti de be chi de ba ti da ro no te nya ti be ti da ma la mat de a ti ne khaw ne mat de law be ti da ma la pinya ti so de tho twin ne a ti ti bi la ma ti u bolong kan ne u ma bo nga do ro bolong kan ne kan wa de အဲ့ဒါကွာမကန်တဲ့ဥထာပြဿနာမရှိဘူး။ဩသပေးနဲ့ပြတယ်အကွက်လေးတွေဒီလိုလေးလက်ကတယ်ဒီလိုလောက်ကတယ်ဆိုကြည့်တာလွဲတာ။အငါလုံးလောက်တဲ့တာလွဲတာဆိုပြီးတော့ပြောတယ်လည်းပဲအရှင်မြတ်မြတ်တကယ်တကယ်ကိုကိုယ်တိုင်ဘောလုံးကန်ခဲ့တဲ့အခါအဲ့ကွက်ကိုကန်ခိုင်းတဲ့အခါအရှင်မြတ်မြတ်လောက်လို့ရလားကန်တက်လား။ဘာမရှိတာတော့။ Inspire မရှိတာမလား။မရှိဘူး။ဒါကြောင့်မို့ knowledge မြတ်မှာရက်မနေနဲ့ pride ဆိုတဲ့အတွေ့အကြုံလေးချင်းမှုတွေယူအဲ့လေးချင်းမှုကနော်နေပေါ့ experience ခေါ်တာပေါ့အတွေ့အကြုံတွေယူမယ်နော်အတွေ့အကြုံတွေယူမှဘာပဲရမှာတော့ပညာအဲ့ပညာသည်တကယ်ပညာဆိုတော့ဘုန်းကြီးညီကုန်းချုပ်တာပါအရှင်မြတ်များနှလုံးတင်လိုက်တယ်ဒီနှလုံးဟာဒါလေးတော့ငါသိသွားပြီဒါက knowledge ပဲသိတာအဲ့ဒါလေးမှာတငယ်ချင်းအချင်းချင်းကိုအချင်းချင်းကိုပန်းကိုသေးချာလိုက်ပြီးတော့နော်အတွေ့ခေါ်ယူတွေ့မယ်ခေါ်မယ်ကိုပန်းကိုရေးမယ်မှတ်မယ်အလုံးတရားတစ်ထောင်လीစသည်ဖြစ်ပေါ့ဆွေးနွေးသွားမယ်ဩဒါတော့ဒီလိုဖြစ်သွားပြီသိသွားပြီအဲ့အသည့်ဒီပါတော့ဘယ်ဟာဒီဘယ်ဟာတိသွားပြီလို့ပြောတာလေအဲ့ဒီက explain မကတော့လေဝေစံရောက်သွားပြီအဲ့တော့ကျတော့ရှင်များများပညာတက်သွားပြီကိုကိုတိုင်သူများပို့ချလို့ရပြီကြတဲ့ချိန်ထမင်းသားရေတောက်ပဲကြတဲ့ချိန်မှာနော်ထပြောကိုနားလည်သွားပြီတပတ်ပေါ့လားအဲ့အစင်းရောက်အောင်ရှင်များများစူးစမ်းရမယ်တပတ်ပေါ့လားခုနပြောသလိုရေကူးတာတို့တိုင်းတို့လို့ပေါ့စာအုပ်ဖတ်နေုံနဲ့ knowledge ပဲရမယ်နော်သူများလောက်ပြနေကူးပြနေတာကြည့်ုံနဲ့ဒါ knowledge ပဲရမယ်ကိုကိုတိုင်ကူရမေကိုယ်တိုင်းလေ့ကျင့်ရမှာမလားအဲ့လိုမျိုးပြောတာကဲ that's all for today ပါဗျာ see you tomorrow ပါဗျာ